မင်္ဂလာပါခင်ဗျာ Revolution Burma News Channel ကနေပြီးတော့စက်တင်ဘာလ18ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းမော်ဘီမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဗိုလ်တင်နှန်းချောင်းကို40မမလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ18ရက်နေ့ည8:40မိနစ်အချိန်မှာမြို့ပြအထူးစစ်ဆင်ရေးအဖြစ်နဲ့မော်ဘီမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဗိုလ်တင်နှန်းချောင်းကို40မမနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာကင်းကိန်းနဲ့ကြောင်းအပင်ကိုကြောက်ရောက်ပောက်ကွဲပြီးတော့ထိခိုက်မှုတွေရှိနိုင်တယ်လို့သိရပါတယ်။ဒါကြောင့်ပြည်သူများအနေနဲ့အဲ့ဒီကြောင်းအနီးကိုတွာလာခြင်းကိုအထူးသတိပြုတွာလာကြရတယ်။ Urban Special Operation USO ကမြစ်တာရက်ခံထားပြီးတော့ရန်ကုန်မြို့ပြစစ်စင်ရေး Urban Special Operation USO ကိုဒုတိယအချိန်မြောက်အဖြစ်နဲ့ပြန်လည်ဆက်တဲ့လှုပ်ဆောင်တော့မှာဖြစ်တဲ့အတွက်ပြည်သူများအနေနဲ့သတိထားပြီးတော့တွာလာကြရင်တိုက်တွန်းထားတယ်လို့သိရပါတယ်။ပြည်သူများမတရားမှုများပြုလုပ်ရန်ကြံဆောင်နေတဲ့အကြမ်းဖက်စစ်ကောင်စီတို့ရဲ့စီးပွားရေးပိုင်ဆိုင်မှုများအပြင်ပတ်သက်ဆက်နွယ်သူများပတ်သက်ဆက်နွယ်မှုများကိုစစ်ရေးပြစ်မှတ်တစ်ခုဖြစ်နေမဟာမိတ်များနဲ့ပူးပေါင်းပြီးတော့စစ်စင်ရေးများကိုဆက်လက်ဖော်ဆောင်သွားမှာဖြစ်ကြောင်း Urban Special Operation USO ကအသိပေးထုတ်ပြန်ထားပါတယ်။အလားတူပဲမနေ့ည8:00ဝန်းကျင်အချိန်မှာမန္တလေးမြို့အလဲပိုင်းတိုင်းစစ်ဌာနချုပ်နန်းရွှဲအနီးကလက်နက်ကြီးနဲ့ပစ်ခတ်ပောက်ကွဲတာများထွက်ပေါ်ခဲ့တယ်လို့သိရပါတယ်။အလားတူပဲမနေ့ည10:22မိနစ်အချိန်မှာပြည်ကြီးတခုမြို့နယ်ပတ်ချမ်းမှာအိမ်များတုံတဲ့အထိကိုပောက်ကွဲတာများကျဲလောင်စွာကြားခဲ့ရတယ်လို့သိရပါတယ်။ဒါ့အပြင်62လမ်း118လမ်းဂါကြီးရက်ကွက်ရုံးကတနက်တံများကြားခဲ့ရတယ်လို့သိရပါတယ်။စစ်ကောင်စီကမန္တလေးမြို့လမ်းများပေါ်နဲ့ရက်ကွက်များမှာစစ်စေးရေးများကိုလှုပ်ဆောင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်ရွှေကူမြို့နယ်ဘက်ကိုပြန်လှည့်လာတဲ့အကြမ်းဖက်စစ်တပ်ရဲ့စစ်တင်းမောင်းများကိုပြစ်ခတ်တိုက်ခိုက်ရာတင်းမောင်းတစ်စီးမင်းမြုပ်သွားပြီးတော့ကျန်တဲ့နှစ်စီးကတော့ရေးလေကောင်မှာဆက်ပြက်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ18ရက်နေ့မနက်8:00ခန်းမှာရွှေကူစိတ်ကမ်းမှာ၄ရက်ကြာရန်နာပြီးတဲ့နောက်ဘန်းမောက်ဘက်ကိုစံတက်လာတဲ့စစ်တပ်မောင်း၅စီးကိုရွှေကူအထက်ပိုင်းမှာ KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခဲ့ရာစစ်တပ်မောင်းနှစ်စီးလက်နက်ကြီးထိမှန်ပြီးတော့ပြက်စီးခဲ့ပြီးမနက်7:00အချိန်မှာစစ်တပ်မောင်းအလုံးဟာမူလထွက်ခွာလာရာရွှေကူစိတ်ကမ်းဘက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်။အခုလိုမျိုးဆုတ်ခွာလာတဲ့စစ်တပ်မောင်း၃စီးတွေကတစီးဟာမွန်လယ်7:40မိနစ်ခန့်မှာရွှေကူမြို့နယ်အထက်ပိုင်းမှာနင်းမြုပ်သွားတယ်လို့သိရပါတယ်။ညနေ9:40မိနစ်မှာကြာရှိနေတဲ့စစ်တပ်မောင်းနှစ်စီးမြလဲရွာအနီးမှာ KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့များကပြန်လည်ပြီးတော့စောင့်ကြိုတိုက်ခိုက်ရာလက်နက်ကြီးကြီးထိမှန်ပြီးတော့ဆက်ပြတ်သွားကရေးထဲမှာရက်တန့်ထားတယ်လို့သိရပါတယ်။မွန်လယ်ပိုင်းကရွှေကူဘက်ကိုပြန်ခောက်သွားတဲ့တင်းမော်တွေမွန်လယ်7:40မိနစ်မှာအထက်ကိုပြန်ပြီးတော့ဆန်တက်သွားတယ်။ပစ္စည်းတွေတင်ဆောင်ထားတဲ့တင်းမော်တစီကရွှေကူအထက်ပိုင်းနားမှာနင်းမြုပ်သွားပြီးတော့ညနေ9:40မိနစ်မှာမြလယ်ရွာကနေပြန်ပြီးတော့စောင့်ကြိုတိုက်ခိုက်လို့ပစ္စည်းတင်တဲ့တင်းမော်နှစ်စီးလက်နက်ကြီးထိမှန်ပြီးတော့ပျက်စီးသွားတယ်။ရှေ့ဆက်သွားလို့မရတော့ဘဲနဲ့ရေးထဲမှာရက်နေတယ်သူတို့နင်းမြုပ်သွားနိုင်တယ်လို့ KIA ရဲ့စီးရေးသတင်းရေးမိကပြောဆိုထားကြောင်းသတင်းအရှိပါတယ်ခင်ဗျာ။ဆက်လာပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့လက်ရုံးတပ်တစ်ခုဖြစ်တဲ့စစ်အင်ဂျင်နီယာတပ်ကစစ်တီနဲ့အရာရှိများကရှေ့တန်းကိုမထွက်ရရေးအတွက်ဒုတိယညွှန်ကြားရေးမှူးဘုံမှုချုပ်ခင်မောင်အေးကိုတိန်းကိုရာချီပြီးတော့လက်ထုံးနေရပြီးတော့မပေးနိုင်တဲ့သူတွေကတော့ရှေ့တန်းကိုအပုတ်ခံရပြီးတိန်းဆုံးနဲ့ပျောက်ဆုံးမှုများဖြစ်ပေါ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်အင်ဂျင်နီယာတပ်ဖွဲ့မှညွှန်ကြားရေးမှူးအဖြစ်နဲ့ဗိုလ်ချုပ်ဇော်နိုင်ဦးက၎င်းဒုတိယညွှန်ကြားရေးမှူးအဖြစ်နဲ့ဘုံမှုချုပ်ခင်မောင်အေးက၎င်းတောင်းဝင်ယူထားပြီးတော့စစ်အင်ဂျင်နီယာများအပြောင်းအရွှေ့ရှေ့တန်းပို့အင်အားနဲ့နေရာချထားရေးကိုဘုံမှုချုပ်ခင်မောင်အေးကတောင်းဝင်ယူထားရတယ်လို့သိရပါတယ်။လက်ရှိမှာစစ်ကောင်စီကရှေ့တန်းကိုတပ်များစီလွတ်ရမှာအင်အားမလုံလောက်တဲ့အတွက်ချင်းလင်းတပ်များချင်းမြန်တပ်များရဲများနဲ့လက်ရုံးတပ်များဖြစ်တဲ့စစ်တပ်အင်ဂျင်နီယာတပ်အပါအဝင်ရေတပ်နဲ့လေတပ်ကအင်အားများကိုရောနှောပြီးတော့စီလွတ်နေရတယ်လို့သိရပါတယ်။ဒါကြောင့်ရှေ့တန်းထွက်ရမယ့်စစ်အင်ဂျင်နီယာစရဲများကိုစစ်အင်ဂျင်နီယာဒုတိယညွှန်ကြားရေးမှူးဘုံမှုချုပ်ခင်မောင်အေးကစီမံပေးပို့ပြီးတော့စီလွတ်နေရတယ်လို့သိရပါတယ်။ရှေ့တန်းကိုမထွက်လို့တဲ့စစ်အင်ဂျင်နီယာတပ်ကစစ်တီအချက်နဲ့အရာရှိများဟာဘုံမှုချုပ်ခင်မောင်အေးကိုတိန်းကိုရာချီပြီးတော့လက်ထိုးနေရတယ်လို့သိရပါတယ်။စစ်အင်ဂျင်နီယာတပ်မကတက်ချက်ကြီးဝင်းတော့တွေကရှေ့တန်းကိုမပါဖို့အတွက်ဒုညုံမှုဘုံမှုချုပ်ခင်မောင်အေးကိုလက်ထိုးရတယ်ရှည်တန်းပို့တဲ့အင်အားစရင်းနဲ့အပြောင်းရွှေ့ကသူကင်နာဆိုတော့သူ့ကိုလက်ထိုးရတာပေါ့အင်ဂျင်နီယာဝင်းတော့တွေဆိုတာကလည်းလက်ပြားမှာငွေတီးတဲ့သူတွေဆိုတော့ရှည်တန်းမထွက်ရဖို့အတွက်အ ਨੇ စုံ300ကစပြီးတော့ဂါရဝပြုတ်ကတော့ရတာကျန်တဲ့စစ်အင်ဂျင်နီယာအရာရှိဗိုလ်ကြီးဗိုလ်မှုတွေကလည်းရှည်တန်းကိုမလိုက်ရဖို့အတွက်300ချီပြီးတော့လက်ထိုးရတယ်မရှိရှိတာရှာပြီးတော့လက်ထိုးရတာပေါ့ပြီးမှပြန်ရှာကြပေါ့လက်မထိုးနိုင်တဲ့သူတွေကတော့ရှည်တန်းကိုထွက်ပဲလို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကရှင်းပြထားပါတယ်စစ်အင်ဂျင်နီယာတပ်များမှာလက်စားပြီးတော့ဝင်ခွေကောင်းတဲ့တပ်များနဲ့လက်စားလို့မရတဲ့တပ်များဆိုပြီးတော့ရှိပြီးတော့လောက်ွက်မရှိတဲ့စစ်အင်ဂျင်နီယာတပ်များကစစ်တီနဲ့အရာရှိများဟာဒုညုံကြရေးမှုဘုံမှုချုပ်ခင်မောင်အေးကိုလက်မထိုးနိုင်ပဲနဲ့ရှေ့တန်းကိုပို့ဆောင်ခံနေရတယ်လို့သိရပါတယ်။ဒါကြောင့်အခုလိုမျိုးရှေ့တန်းပို့ခံရပြီးတဲ့နောက်သေဆုံးသူပျောက်ဆုံးသူများစွာရှိနေတယ်လို့သိရပါတယ်။စစ်ပွဲတွေမှာသေဆုံးပျောက်ဆုံးဘုံမှုဘုံကြီးတွေတော်တော်များများကလက်မထိုးနိုင်တဲ့သူတွေကြီးပဲ
ဘုံမှုချုပ်ခင်မောင်းအင်းနဲ့မတည့်တဲ့သူတွေအစင်မပြေတဲ့သူတွေပါသူကလည်းသူနဲ့မတည့်ရင်ရှေ့တန်းကိုပို့တာပဲသူတပည့်အရာရှိတွေသူစီပတ်စံပေးနိုင်တဲ့တရင်မှုဒူရင်မှုဘုံမှုအရာရှိအစင်အစင်တွေကိုစောက်လုပ်ရေးဂွေနေမှာထည့်ထားတယ်ရန်ကုန်နေပြည်တော်မန္တလေးလိုမြို့တွေမှာပဲထားတာရှေ့တန်းကိုမပို့ဘူးလို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရှင်းပြပါတယ်စစ်အင်ဂျင်နီယာတက်ရဲ့ဒုတိယညွှန်ကြားရေးမှူးဗိုလ်မှူးချုပ်ခင်မောင်အေးကိုလက်မထိုးနိုင်တဲ့စစ်အင်ဂျင်နီယာတက်ကစစ်တီနဲ့အရာရှိများမိသားစုဝင်များဟာရှေ့တန်းကိုအပုတ်ခံနေရတဲ့အတွက်စိုးရိမ်ပူပန်မှုများရှိနေကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဖားကံမြို့နယ်အနီးမှာမနေ့ကညနေပိုင်းကစစ်ကောင်စီတပ်နဲ့ KIPDF ပူးပေါင်းတပ်ဖွဲ့များကြားမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးတော့စစ်တပ်ရဲ့ပစ်ခတ်မှုကြောင့်မိများလောင်ကျွမ်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ18ရက်နေ့ညနေ9နာရီအချိန်ကစတင်ပြီးတော့ဖားကံမြို့အနီးယူမာရက်ကွက်နဲ့စိုင်းတောင်ရက်ကွက်မှာတိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီရဲ့ဖားကံဗျူဟာဂုံးကလက်နက်ကြီးများနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်။စစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာဥရုချောင်းယူမာရက်ကွက်တစ်ဖက်ကန်မော်တောင်းကြီးရွာမှာရှိတဲ့ကျောက်စိမ့်တူဖို့ရေကုမ္ပဏီတစ်ခုရဲ့စီတိုလောင်ကန်ကိုထိမှန်ခဲ့တဲ့အတွက်မိများလောင်ကျွမ်းခဲ့တယ်လို့သိရပါတယ်။မနေ့ကညနေ9နာရီလောက်မှာဖားကံယူမာနဲ့စိုင်းတောင်မှာတိုက်ပွဲတွေအပြင်းထန်ပြန်ဖြစ်တယ်။အပြန်အလှန်လက်နက်ကြီးတွေနဲ့ပစ်ခတ်ကြတယ်။ဖားကံဗျူဟာစစ်တပ်လက်နက်ကြီးဂုံးကနေပြီးတော့ယူမာနဲ့စိုင်းတောင်ဘက်ကိုလက်နက်ကြီးနဲ့ပစ်တယ်။လက်နက်ကြီးတစ်လုံးကယူမာတဖက်ကန်မော်တောင်းရွာမှာရှိတဲ့ကျောက်တူဖို့ရေကုမ္ပဏီရဲ့စီကံထဲကိုကျတယ်။ကျပြီးတော့စီကံမီးလောင်တယ်။တိုက်ပွဲတော်တော်ပြင်းထန်တယ်။စမ်းကြွယ်နဲ့မော်တောင်းရွာကပြည်သူတွေကစမ်းကြွယ်ဖုန်ကြီးကျောင်းဘက်ကိုဆစ်ဆောင်နေကြတယ်ဖားကံမျိုးနားမှာရှိတဲ့ရက်ွက်တွေကပြည်သူတွေအားလုံးဆစ်ဆောင်မှုအတွက်ထွက်ပြေးနေရတယ်လို့ဒေသသတင်းရင်းမြစ်ကရှင်းပြထားပါတယ်စက်တဘာလ15ရက်နေ့ကစစ်ကောင်စီရဲ့ဖားကံဗျူဟာဂုံးကနေပြီးတော့လက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ဖားကံမျိုးငပြောတော့ရက်ွက်အတွင်းလက်နက်ကြီးကြီးကြက်ရောက်ပောက်ခွဲကပြည်သူ9ဦးသေဆုံးပြီးတော့6ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်လက်ရှိမှာဖားကံမျိုးပေါ်မှာစိုင်းများအလုံးပိတ်ထားပြီးတော့အခြေအနေကိုစောင့်ကြည့်နေကြတယ်လို့သိရပါတယ်။ဖားကံမျိုးလည်းငပြောတော့ရက်ကွက်မှာစစ်တပ်ရဲ့လက်နက်ကြီးကြီးကျလို့ပြည်သူ9ဦးသေဆုံးခဲ့တဲ့ကဖားကံမှာစိုင်းတွေအကုန်ပိတ်ကုန်တယ်။စစ်လေရင်တွေကလည်းနှင်းညအများတန်းဝဲနေတယ်။ဖားကံတပ်မကုန်းကလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်နေတယ်။ဖားကံကအခြေအနေအတော်တော်ဆိုးတယ်လို့ KI ရဲ့သတင်းရင်းမြစ်ကပြောဆိုထားပါတယ်။စစ်ကောင်စီတက်ဆွဲထားတဲ့စိုင်းတောင် Lucky Man Hotel ကို KIA ကသိမ်းပိုက်ရရှိတယ်ဆိုတဲ့သတင်းများထွက်ပေါ်လျက်ရှိတော်လဲလက်ရှိဖားကန်နဲ့စိုင်းတောင်မှာအချိန်နေများအလွန်ရှုပ်ထွေးနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အချမ်းဘက်စစ်ကောင်စီကမြို့နယ်ပေါင်း60နီးပါးမှာဖြစ်ပေါ်တဲ့ရေဘေးကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးအတွက်ကုန်တယ်စက်မှုအသင်းစမှုဆောင်ကော်မတီများနဲ့လုပ်ငန်းရှင်များမဖြစ်မနေပါဝင်ထောက်ပံ့လှူဒန်းကြရန်အမိန်ပေးညွှန်ကြားလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တဘာလ16ရက်နေ့နေစွဲနဲ့အချမ်းဘက်စစ်ကောင်စီကစီးပွားရေးလုပ်ငန်းရှင်များထံကိုပေးပို့တဲ့ညွှန်ကြားစာမှာရေဘေးသင့်ဒေသများအတွက်အစားအသောက်အသုံးအဆောင်အလူငွေများပေးပို့လှူဒန်းရမှာဖြစ်ပြီးတော့စမှုဆောင်ဥက္ကဋ္ဌများနဲ့စမှုဆောင်စီမံခန့်ခွဲရေးကော်မတီများကလုပ်ငန်းရှင်များကိုစုစည်းအလူခံကရန်ကုန်တိုင်းစီးပွားရေးဝန်ကြီးမျိုးမြင့်အောင်ထံကိုဆက်သွယ်ပြီးတော့လှူဒန်းပေးပို့ကြရန်ညွှန်ကြားလာတယ်လို့သိရပါပါတယ်။စစ်ကောင်စီကစမှုဆောင်ဥက္ကဋ္ဌများနဲ့စက်မှုဆောင်စီမံခန့်ခွဲရေးကော်မတီများထံကိုပေးပို့တဲ့ညွှန်ကြားစာမှာအစားအသောက်အသုံးဆောင်ပစ္စည်းနဲ့အလူငွေများကိုမဖြစ်မနေလှူဒန်းရမယ်လို့ပေးပို့လာတယ်လို့သိရပါတယ်။ရန်ကုန်မှာစက်မှုဆောင်တွေ UMFCCI, MAI စတဲ့စီးပွားရေးအသင်းအဖွဲ့တွေကိုစစ်ကောင်စီကရေးပေးအတွက်ဖိအားပေးပြီးတော့လှူခိုင်းနေလို့စိတ်ပြတ်နေကြရပါတယ်။ကိုနဲ့နီးစပ်ရာတွေကိုစေတနာလျောက်တက်နိုင်သလောက်လှူကြပါတယ်။ကယ်ဆယ်ရေးတွေကိုလည်းလုပ်နေကြပါတယ်။ဒါပေမဲ့ငါးစီကိုမဖြစ်မနေလာလှူဆိုပြီးတော့သူလက်ထဲကိုလှူစေချင်တာအလူပစ္စည်းတွေအကုန်ထည့်ဆိုတာမျိုးအခုလိုမျိုးဖိအားပေးအလူခံနေကြရတာဆိုတော့အားလုံးကစိတ်ညစ်နေကြရတယ်လို့ UMFCCI သတင်းရင်းမြစ်ကပြောဆိုထားပါတယ်လက်တလောတနိုင်ငံလုံးမှာရှိတဲ့ရေဘေးသင့်ဒေသများမှာရေများပြန်လည်ကျဆင်းခဲ့ပြီဖြစ်တော့လေအများစုသောရေဘေးသင့်ပြည်သူများဟာနေအိမ်များဆုံးရှုံးသွားခြင်းပစ္စည်းဥစ္စာများဆုံးရှုံးသွားခြင်းတို့ကြောင့်မိမိတို့ရဲ့မူလရက်ွက်နဲ့ကြီးရွာများစီကိုပြန်လည်နေထိုင်နိုင်ခြင်းမရှိတာအပါအဝင်ပြန်လည်ထူထောင်ရေးများကိုလည်းလုပ်ကိုင်နိုင်ခြင်းမရှိသေးကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရဲသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ